ကျမဤအခြားကပါဒီပေါ့နော်ကျမဒီဇလန်းလေးကိုပေါ့နော်ကျမရဲ့အခြားကပါဆိုဇလန်းလေးပဲတင်ပေးရမယ်ပေါ့နော်တချို့ကလည်းတယောက်တစ်မျိုးစီတောင်းဆိုကြပါရှင်ဒါပေမဲ့ညီမလည်းမအားရပြောရကြောင်းမို့ဒါလေးပဲတင်ပေးလိုက်တော့မယ်ပေါ့နော်အတွက်ကြောင့်မို့လို့ညီမကိုစိတ်မဆိုးကြဖို့အတွက်ညီမပြောချင်ပါရှင်ညီမလည်းအခုမှအားလို့ဒါလေးတင်ပေးဖြစ်တာပါနော်ကဲဒါဆိုလို့ရှင်စလိုက်ကြရအောင်နော်ဟဲ့ငါဒီပေါ်မှာအိပ်ပျော်သွားလားဟာငါတညလုံးစာရီလုံနေရဆိုတော့ပင်မလို့အိပ်ပျော်သွားတာနေမှာငါအကုန်လုံးတော့ရသွားပါပြီစာရီလည်းရပြီးသွားစာရီလည်းချက်ပြီးသွားပြီစာရီလည်းရေးပြီးသွားပြီဆိုတော့ပင်မလိုက်တာနော်တနေ့နဲ့တနေ့ကြောင်းတက်ရတာဆိုလည်းမလွယ်ပါဘူးကဲတော့လိုက်ပါအောင်မေဒီနေ့ညငါအိပ်ရပေါ်လေးတောင်မအိပ်လိုက်ရဘူးပဲငါလည်းတနေ့နဲ့တနေ့ပူပြတော့ပင်မလိုက်ကဲမျက်နှာတက်တိုက်လိုက်အောင်မေကဲမျက်နှာတက်တိုက်ပြီးတော့ဆိုရေလေးချိုးလိုက်ပါအောင်မေကဲရေသွားချိုးလိုက်အောင်မေဒီမှာပဲချိုးလိုက်တော့မယ်ရေချိုးပြီးတော့အခါကဲရေလည်းချိုးပြီးတော့ဆိုတော့မယ်အိမ်နာတော့မတက်တော့ပါဘူးတချင်စိတ်လည်းမရှိတော့ပါဘူးကဲတော့လိုက်ပါအောင်မယ်ဘယ်နှနာရှိလဲတော့ငါမသိတော့ဘူးတေချာတော့ဒီနေ့ငါနောက်ကျပြီလို့တော့ထင်တယ်ကြည့်လိုက်ပါမယ်ဟဲ့8နိုင်တော့ခွဲ9နိုင်တော့ခွဲပြီပဲဒုက္ခပါပဲကျောင်းတက်တော့မယ်မဖြစ်ဘူးယူဒီဖောင်းမြင်မြင်ဝင်ရမယ်ဟာငါတို့ကျောင်းနောက်ကျပါပြီဒုက္ခပါပဲမနေ့စာရမစားရသေးဘူးတော့ထားလိုက်တော့တော့ကျောင်းကျမှပဲဝယ်စားရမယ်ယူမကပဲဝယ်လိုက်တော့မယ်ဟာဒုက္ခပါပဲနောက်ကျပြန်ပြီဒီနေ့လေကဲတော့လိုက်ပါအောင်မယ်ဟာငါလည်းမားပြန်ပြီမြင်သွားရမယ်ကျောင်းနောက်ကျတော့မှာပဲဒါနဲ့မြင်လောက်ပါမြင်ကဲငါနင်းလာတာတဝက်လောက်တော့ရောက်နေပဲဒီစပင်းကလည်းအရေးတကြီးဆိုလို့ရှိရင်ညံကိုမမြန်ဘူးမြင်လေးမောင်းစမ်းပါငါမြင်အလင်းလိုနေပြီဟာဒုက္ခပါပဲငါနောက်ကျပြီလားမသိဘူးလမ်းမှာလည်းရှင်းလင်းနေရပဲကျောင်းသူကျောင်းသားတွေတယောက်မှတော့မမြင်ရတော့ဘူးမြန်သွားရမယ်မြင်ဒီစပယ်ကလည်းဘာထဖောက်မှလည်းမသိဟာငါလည်းမိပြန်ပြီယူမကမှမုံနေမဝဲကလိုက်ရောက်ထားလိုက်တော့ဟာကျောင်းက juice ဖြော်ရပဲဝယ်တောက်လိုက်တော့မယ်အဲ့လည်းဘိုက်ဘလောက်ပါဘလို့ကြီးတော့မဟုတ်ပဲမင်းနဲ့ပေါ့မြန်သွားရမယ်မြင်ဟေးအကူမလေးနောက်ကျလိုက်တဲ့အေးနော်ဟဲငါ့ကိုပြောသွားလိုက်ကြတာကြည့်ပါဦးနင်တို့ငါအကြောင်းတီးသေးလို့ပါငါအကြောင်းတီးလို့နင်တို့ကြောက်သွားစရာဟဲငါနောက်ကျထင်းနေရဆရာတော်မလာသေးဘူးပဲဟဲ့ဆရာမလာသေးဘူးလားဆရာမလာသေးဘူးနင်ဒီနေ့တော်နောက်ကျရတော့တငယ်ချင်းဟုတ်တယ်ဟာအဲ့ဆိုငါတော့ထိုင်တော့မယ်နော်အေးဒီကောင်မလေးတော်နောက်ကျပဲနေဒီနေ့လည်းနောက်ကျတယ်မင်းသူဘလောက်ဖက်ပြောသူကတော့ဘာမှစိတ်ထဲမထားခဲ့ပါဘူးတဲ့ကွယ်ဟာဆရာရောက်ပြီပဲဆရာမင်္ဂလာပါဂျပန် language တင်ရမှာဆိုဂျပန်စာလေးရေးလိုက်ပါဦးကဲဒီနေ့ဆရာတင်တဲ့ဂျပန် language ကိုရအောင်လုပ်ထားကြနော်မနှက်ဖန်ကြလို့ရှိရင်ဆရာဒီ language ကိုအလွတ်မေးမယ်နော်မနေ့ကဆရာမှားထားတဲ့စာရဲ့အကုန်လုံးကြက်ခဲ့ကြလားလုပ်ခဲ့ကြလားလုပ်ခဲ့ပါရဲ့ဆရာကြက်ခဲ့ပါရဲ့ဆရာโอเคဒါဆိုရင်ဆရာဒါဆိုရင်ဒီစာရေးပြီးတော့ဆရာတယောက်ချင်းစီခေါ်မေးမယ်နော်စာတော်ရဲ့သူတွေမမေးဘူးစာမရတဲ့သူတွေကိုပဲမေးပါကြားလားဟုတ်ကဲ့ပါဆရာငါကိုငါယုံနေညလည်းငါတို့ညလုံးမအိပ်ဖဲနဲ့လောက်လာခဲ့ရတာမနဲ့မိုးလေးနဲ့တော့အိပ်ရပေါ်ရတာမနိုးခဲ့ရဘူးဒီကြောင့်သူတွေအားလုံးငါ့ရဲ့အကြောင်းမသိထားဖို့အတွက်လိုအပ်တယ်ဘာလို့လဲဆိုတော့ဟဲ့သမီးဘာပြောနေရဘာမှပြောပါအောင်ဆရာသမီးဒီညစာလေးကို
အလို့ဆိုရင်းနဲ့စာရေးနေရပါအော်အေးတပြည့်စတော့ပါတယ်သမီးကိုမပြီးပါဘူးဟုတ်ကဲ့ပါဆရာဟေးကဲဂျပန်လန်ကွေးတင်ပြီးတော့အခါဆရာထွက်သွားပြီပဲဆရာလေးထွက်သွားပြီဆိုတော့ငါတငယ်ချင်းရှိခဏတော့သွားလိုက်ပါအောင်မယ်သွားလို့ရတော့ပါတယ်ဟဲ့တကယ်ချင်းနင်ဖုန်းသုံးနေရလားအေးဟုတ်တယ်လေနင်ကပြောဆရာချက်ခိုင်းတဲ့ဆိုင်နဲ့ဆရာလောက်ခိုင်းတဲ့ဆိုင်ကိုနင်လောက်ပြီးသွားပြီလားအေးလေငါလောက်ပြီးသွားပြီဒါပေမဲ့ငါဘာတစ်ခုမှကိုနားမလဲဟဲနင်ကလည်းမုတ်စာကြောက်စီချိန်ကြလို့ရှိရင်ငါ့ကိုပြန်တင်ပေးပါအောင်ဟဲ့အဲ့အများနေအခုလောက်လေအခုငါမလုပ်ချင်သေးလို့ပါဟဲ့ငါအခုဖုန်းအရင်ကြည့်ချင်တယ်အေးအဲ့ဆိုလည်းငါသွားရင်တော့အေးငါတငယ်ချင်းရတော့လေဆီယမမလာခင်ငါအရင်ခဏတော့အိတ်လိုက်ပါဦးမယ်သမီးဘာလို့အိတ်နေရလဲရှင်းဆီယမအော်သမီးညလေဒီလိုတညလုံးမအိတ်ပဲနဲ့စာရီလုံးနေလို့ပါဆီယမအော်အေးသမီးကဆက်တော့ပါတယ်ကဲစာရေးရနော်ဆီယမဒီနေ့အင်္ဂလိပ်စာကိုအစင်းနေတယ်မှာမို့လို့ဒါစာအုပ်အတွက်အရင်အရေးကြီးရနော်သမီးတို့တေချာလောက်ထားကြဟုတ်ကဲ့ပါဆီယမအစင်းတွေကိုအရင်ဆုံးဆီယမရှင်းပြတာရောအရင်ကြည့်ထားရမယ်ငါနားလေဆိုမှရေးရမယ်သူနားလေတော့အခါဆီယမပြောရည်အကုန်လုံးငါနားလေဆိုရေးရမယ်ငါသူများရဲ့တယ်လေးရေးအရမ်းမြန်နေဆိုတော့ငါခဏလေးနဲ့ပြီးပါတယ်ဟဲငါ့တငယ်ချင်းခုတည်းဖုန်းသုံးလို့ကိုမပြီးနိုင်သေးဘူးဆီယမလည်းနော်သူ့ကဘာမှလည်းမပြောကဲရေးလိုက်ပါမယ်သူငါဘာမှမပြောတော့ပါဘူးဆီယမရေးပေးထားတဲ့အစင်လေးကတော့လွယ်ရပဲဟဲနီးတော်လွယ်တယ်ကိုပြောနေရလားအေးလီဘာဖြစ်လို့လဲဟဲဒီလောက်တော့ခတ်တဲ့ပု္ပ္ပစာကြီးကိုနေမလို့လွယ်တယ်လို့ပြောရဲတယ်နော်လွယ်ပါတယ်ဟဲသူတို့ကလည်းဘာထပ်ဖြစ်နေကြမှလည်းမသိဘူးအင်္ဂလိပ်ဆီယမအချိန်ပြီးတော့အခါအင်္ဂလိပ်ဆီယမအချိန်လည်းပြီးတော့မုတ်စာကြောင်းဆင်းပြီးဆိုငါတွားလိုက်ပါအောင်မယ်ဟဲတငယ်ကြီးကလည်းငါတော့မဆောက်မြင်သွားရမယ်ဟဲနေရလေနော်ငါ့ကိုငါနဲ့တူသွားမယ်လေတငယ်ချင်းတော့သူကလည်းတငယ်ချင်းရေငါတို့တွေမုတ်စားကြမယ်လေအေးနေတီနီပပကလည်းငါတီနီဟမ်ဘကပါခဲ့ဟာနေရောငါမနဲ့ခနေဘာမှမစားလိုက်ရဘူးဟာဘာဖြစ်လို့လဲငါလေညတညလုံးစာရီလောက်တာကြည့်လားမနဲ့တောင်မှလေစာရေးစပွဲခုပုံပဲငါနိုးလာတာဟာအားကြောင့်ငါဘာမှမစားကြရအခုလည်းငါဘိုက်တွေအရန်ဆိုင်အဲ့ဆိုငါရဲ့ဟမ်ဘကတော့ကိုနင်းကိုနည်းနည်းကျွေးမယ်လေတော့ပါဟဲ့ညီမနင်သာစားပါနော်ငါဒီမဲ့ fruit juice ကလေးနဲ့ vegetable fruit juice ကလေးပဲတောက်လိုက်ပါရမယ်ငါလည်းဝိတ်ချနေရဆိုတော့အေးအဲ့ဆိုငါဝယ်လိုက်အောင်မယ်နော်နင်ထိုင်နေလိုက်တော့အေးကဲဝယ်လိုက်ပါအောင်မယ်ငါ vegetable fruit ကလေးပဲတောက်လိုက်တော့မယ်ဟဲ့တကယ်ချင်းဟမ်ဘဂါအောင်စားနေပဲအေးဟုတ်တယ်နည်းနည်းစားရလေအေးကဲငါတော့တောက်ပြီးသွားပြီတကယ်ချင်းရေဟုတ်လားအေးဟုတ်တယ်ဟာဒါဆိုရင်ငါတို့အပြင်ထွက်ပြီးလင်းချင်းခံကြမယ်လေငါလည်းစားပြီးတော့ဆိုအေးတကယ်ချင်းအားတော့ကောင်းတာပေါ့အေးပေါ့နော်ကဲတကယ်ချင်းငါတို့တော့ကြရအောင်အေးငါတကယ်ချင်းငါအကြောင်းလည်းပြလိုက်ရင်ကောင်းမလားငါအကြောင်းလည်းပြလိုက်ငါတကယ်ချင်းငါ့ကိုစိတ်ဆိုးသွားမှာပေါ့ဟာမသိတော့ဟာဟဲ့တကယ်ချင်းနေပါတွေးနေရလားငါဘာမှမတွေးပါဘူးနေနဲ့ငါနေပဲနောက်တော့ထိုင်ရမယ်ဆိုငါရှိုင်းနဲ့နေကကောင်းလေးကိုကြည့်နေနေရလေငါတို့ထိုင်နေကြဒီ cherry ပင်အောက်မှာပဲထိုင်ကြမယ်လေအေးပါဟဲ့တကယ်ချင်းနေကြည့်ရတာငါ့ကိုတခုခုပြောချင်နေပုံရတယ်ဒီနေငါပြောရင်ယုံပါလည်းမဟုတ်ဘူးယုံလို့ရှင်တော့နေငါ့ကိုတငယ်ချင်းကလေးဖြစ်သွားမှာငါကြောက်လို့မပြောတာဟာဟဲ့နေကလည်းတငယ်ချင်းမယ်နေပြောချင်တာပြောလိုက်ပါဟာငါကတကယ်တော့မော်အစွမ်းရှိရဲ့တခြားကပါလာတဲ့မင်းသမီးလေးဟာဟမ်ဟဲ့တငယ်ချင်းနေငါ့ကိုစနေရလား
အားကြောင့်ငါပြောပါရဲ့နင်ငါပြောရင်လက်ခံမှာမဟုတ်ဘူးလို့မဟုတ်ဘူးတကယ်ချင်းငါလက်ခံတယ်နင်ကအားကြောင့်မလို့ဘာပဲဖြစ်ဖြစ်အနည်းအောင်လေးကြည့်ပဲကြိုက်နေတာ哦သူတို့စကားပြိုင်နေညရောက်တော့အခါဟဲ့တကယ်ချင်းညရောက်သွားပြီပဲကျောင်းဆင်းသွားပြီဆိုတော့ငါတို့ပြန်ကြရအောင်တကယ်ချင်းအေးဖိတ်နော်တကယ်ချင်းနောက်နေ့ကျမှတွေ့ကြမယ်အေးဒုက္ခပါပဲငါတယောက်တည်းဖြစ်သွားပြန်ပြီကျောင်းထဲမှာငါလေဟဲ့ငါ့ကျောင်းတွေကအထဲထဲမှာကျန်နေခဲ့ငါယူလည်းမယူရဲဘူးတော့ယူလိုက်ပါအောင်မဲငါလည်းနော်ကျောင်းတော်ကိုအစကနေမယူထားဘူးငါအဖြစ်ပဲအဲ့ဒါဟဲ့ဟိုမှာကောင်းမလေးကြောက်ဘာလုပ်နေရလဲမသိဘူးဟဲ့ကျုပ်ဆရာကြီးဟဲ့တော့သူကဘာလုပ်နေရလဲဟာအဲ့နာလေးမှာပေါ်လာလိုက်ပျောက်လာလိုက်နဲ့စမ်းတီတော့စမ်းတီပါပဲလားအေးတော်ပြီငါကြောက်နေပြီတော်ပြီငါလေးမီးသမီးဖြစ်နေရဒီလူလေးတောင်မှငါကြောက်နေပြီလားတော်ပြီဟာမနေ့ကြောင်ပဲငါလိုအေးယူရမယ်ဟဲ့လမ်းလေလူတွေရှင်းလေးနေရပဲအရှိရတော့ကားနှစ်စီးတွေ့ရလူတွေကလည်းရှင်းလေးနေရပဲအေးငါတယောက်တည်းလမ်းမကြီးမှာဖြတ်သွားနေရတယ်သွားရမှာပေါ့အေးငါနဲ့အတူတူသွားမယ်အဖော်လေးပါလေးတော့မရှိဘူးငါမှာငါရဲ့အဆောင်ငါတယောက်တည်းသွားရမှာကျုပ်ဆရာကြီးပြီးတော့ဟိုငါတွေ့ခဲ့ကောင်မလေးရတယ်ဘယ်သူလဲမသိပါဘူးဟဲ့ငါဘာဖြစ်သွားတော့ဟဲ့ငါစပိန်ဘောအစင်းတော့မယ်ဟဲ့ငါဘာဖြစ်သွားငါအထင်ငါရဲ့အနီအောင်ဆွဲအားစတင်အသက်ဝင်လာတယ်နဲ့ငါရဲ့မီးဆွဲအားကအသက်ဝင်လာပြီပဲ No ငါရဲ့ဆွဲအားငါပြန်ပြီးထိန်းချုပ်ရမယ် No ငါရဲ့ဒီမီးဆွဲအားကိုငါလုံးဝထိန်းချုပ်နိုင်တော့ဘူးငါဟိုနောက်ကောင်မလေးတယောက်ကိုတွေ့တယ်ငါသူ့သွားပြီးတိုက်ရမယ်ဟိုမှာပဲသူကတော်လေးကိုမြန်တာပဲဟိတ်လာစဲငါဘာဖြစ်သွားလဲသူကဘလို့လို့တည်သွားလဲငါမီးဆွဲအောင်ငါထိမချုပ်နိုင်တော့ပဲနဲ့သူ့မီးဆွဲအဲ့နဲ့ပြစ်ပေါက်လိုက်တဲ့ထင်းနဲ့ No မဖြစ်ဘူးငါပြန်သွားရမယ်ငါ့လူတွေမမိတော့ပါဘူးနော်ကဖေးဆိုင်လည်းပိတ်ထားဆိုမမိတော့ပါဘူးဟာဒီနားမှာလေဖိုင်လေကငါလုတ်ခဲ့မီးပဲဟိုအရှိမလူတယောက်လာနေပြီ No ငါမြန်သွားရမယ် No တော်မယ်ဟောဒီနားတော့ဆိုလူတွေမမြင်တော့တော့ပါဘူးကဲနောက်လည်းဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဆာကူရာပုံမြင်လေးတွေကိုကြည့်ချင်လို့ရှင်တော့ညီမ channel လေးကို like subscribe လုပ်ခဲ့ကြဖို့မမေ့ပါနဲ့เนาะဒီနေ့ကတော့ဒီလောက်ပါပဲရှင်အားရင်လည်းအားတလို့ထပ်တင်ပေးမှပြောကြမလို့ channel လေး like subscribe လုပ်ထားကြအောင်เนาะဒီနေ့ကဒီလောက်ပါပဲ bye bye